အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel လေးကနေကြိုဆိုလိုက်ပါတယ်ခုဗီဒီယိုမှာတော့မြန်မာစာ keyboard နဲ့မြန်မာစာမမှန်တာတွေကိုဘယ်လိုဖြေရှင်းရမလဲဆိုတော့ပြောပြပေးသွားမှာဖြစ်ပါတယ်စိတ်ဝင်စားရဲဆိုကျွန်တော်နဲ့အတူဗီဒီယိုလေးကိုစာဆုံးကြည့်ပြီးလိုက်လုပ်ကြအောင်ပါကဲပြောနေကြတယ်ဗျာအရင်ဆုံးဒီမှာဗျာကျွန်တော် YouTube မှာမြန်မာစာတွေမမှန်တာကိုတွေ့ရမှာဗျာနော်အဲကြတော့ကျွန်တော်တို့အရင်ဆုံးကျွန်တော်ဒီရဲ့ font link လေးကိုကျွန်တော် description မှာရှာပေးထားရဗျာအဲ့ link လေးကိုနှိပ်လိုက်ပါနော်ကျွန်တော် link လေးကိုမျိုး copy ထည့်လိုက်မယ်ဆိုရင်တော့download တဲ့ script လေးကြားလာပါလိမ့်မယ်အဲ့ဒါချင်းကျွန်တော် desktop မှာ save လိုက်ပါအဲ့ဒါကျွန်တော် desktop မှာပြန်သွားကြည့်မယ်ဗျာနော်ဒီ file လေးကိုတွေ့ရမှာဖြစ်ပါတယ်ဟုတ်အဲ့ file လေးကိုနှိပ်ပြီးတော့အဲ့မှာ install ဆိုတာလေးကိုနှိပ်လိုက်ပါရေးရဆိုတာလေးနှိပ်လိုက်ပါနော် okay ဒါပြီးသွားပြီဆိုရင်ကျွန်တော် Chrome ကိုသွားလိုက်ပါ Chrome ပဲဖြစ်ဖြစ်ကျွန်တော် Opera ဖြစ်ဖြစ်ပဲ browser ပါဖြစ်ဖြစ်ဒီ setting ကိုပေါင်းလို့ရပါတယ်ကျွန်တော်ပြီးဒီအဆက်လေး30နေပြီး setting ဆိုတာလေးကိုနှိပ်လိုက်ပါဆိုရှင်ကျွန်တော် font ဆိုတာလေးကိုရှာလိုက်ပါပြီဆိုရှင်ကျွန်တော်တို့ custom font ဆိုတာလေးတွေ့ပါလိမ့်မယ်အားလေးကိုနှိပ်လိုက်ပါနော်အားလေးနှိပ်ပြီးရင်ဒီက area လို့ဖြစ်နေရလေးကိုနှိပ်ပြီးတော့ keyboard မှာ Z ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်ပြီအကျဉ်းဆို G1 ဆိုတာလေးပြောင်းသွားပါလိမ့်မယ်အားလေးလေးဒီ၅ခုလုံးလိုက်ပြောင်းလိုက်ပါဒီလိုက်တော့ကျွန်တော် browser လေးပိတ်လိုက်ပါပိတ်ပြီးတော့ပြန်ဖွင့်ကြည့်လိုက်ပါဟုတ်တယ်ခုနကကျွန်တော်တို့မြန်မာစာမမှန်တဲ့ဟာလေးနားပါပါဆိုတော့နော်ရှားရတယ်ဟုတ်ပြီကျွန်တော်တို့အခုစာဖတ်လို့ရပြီဆိုတော့စာရိုက်လို့ရအောင်လုပ်ရအောင်ဖြစ်တယ်အဲ့တော့ကျွန်တော်တို့ keyboard ကိုထည့်ဖို့လိုပါတယ်ကျွန်တော်ပေးထားတဲ့ file ဒီ link လေး description မှာထည့်ပေးထားပါတယ် link လေးကိုနှိပ်ပြီးတော့ကျွန်တော်တို့ search bar လေးမှာထည့်လိုက်တယ်ကျွန်တော်တို့ဒီလိုမျိုးထည့်လိုက်ကျွန်တော် zip file လေးရအောင်ဖြစ်ပါတယ်ပြီးရင်ကျွန်တော်ဒါလေး save လိုက်ပါအဲ့မှာပဲကျွန်တော်ပြနိုင်နေရှင်းနေတယ်ဗျတာမန်လူတွေတော့များတော့တည်တာမျိုးပဲ zip file ဘယ်လိုဖြည့်သွားမှာဆိုမသိရတဲ့တွေတော့ကျွန်တော် honest လေးအနေနဲ့ပြောပြပေးပါမယ်โอเคပဲဆို7 zip ဆိုပြီးရှာလိုက်ပါပြီပြီးလို့ရှိရင် download ဆိုတာလေးနှိပ်လိုက်ပါဒီ website လေးတော့ရောက်ပါလိမ့်မယ်ရောက်ပါလို့ရှိရင်ကျွန်တော်တို့ဒီ7 zip ဒီ 64bit EAC download လေးနှိပ်လိုက်ပါပြီဒါရှိရင်ကျွန်တော် desktop ထဲမှာ save လိုက်ပါဗျစေဝိုင်းဒီလိုဟာလေးတွေ့ရမှာဖြစ်ပါတယ်အဲ့ဒါနေပြီး open နေပြီးတော့ yes နေပြီးတော့ install လုပ်လိုက်ပါဗျဒီ server ကတခုကောင်းတာတို့တခြား service ရဲ့ high လိုမျိုးတို့ကတခြား service ရဲ့ high လိုမျိုးကျွန်တော် license key ပိုင်းမတောင်းရပြီးလို့ရှိရင်ကျွန်တော်ဒီ zip file လေးကိုနေပြီးတော့ဒီမှာ7 zip ဆိုလေးတွေ့နေရပါဘူးဒီရှင်အောက် extract to keyboard ဆိုပြီးနေလိုက်ပါဗျဒီရှင်ဒီ file လေးကြာလာပါလိမ့်မယ် file လေးကိုနေလိုက်ပါထဲမှာ Zawgyi Keyboard and Font ဆိုတာလေးတွေ့ပါလိမ့်မယ်အားလေးနှိပ်လိုက်ပါပြီလို့ရှိရင်ကျွန်တော်တို့ Zawgyi AMD64 အားလေးနှိပ်ပြီးတော့ကျွန်တော်တို့ဖွင့်လိုက်ပါဗျဖွင့်ဒီအောက်မှာအားလေးနှိပ်လိုက်ရင် yes or no ဆို yes လေးနှိပ်ပြီးပါဗျလို့ရှိရင်ဒါလေး complete ဆိုတာလေးပေါ်လာတယ်အဲ့ကြလို့ရှိရင် close နှိပ်လိုက်ပါဗျဒီအောက်မှာကျွန်တော်တို့ကမရှိရဲ့အင်္ဂလိပ်နဲ့မြန်မာဆိုကြည့်ကြနှစ်ခုတွေ့ရမယ်ဗျအားလေးကိုအလွယ်ပြောင်းနိုင်အောင်ကျွန်တော် shortcut လေးပြလိုက်ရတာ shift နဲ့ enter နဲ့တွဲနေမယ်ဆိုဒီတော့ပြောင်းသွားလေးတွေ့ရမှာဗျဒီလို ENG လို့ပေါ်နေအဲ့ဆိုကျွန်တော်မြန်မာသားလေးရိုက်လို့ရဖြစ်ပါတယ်ဟုတ်ကဲ့နော်ဒါနဲ့ shift နဲ့ enter လေးပြန်နေလို့ကျွန်တော်ရိုက်လို့ရလေးရမယ်ဒီစင်းတော့မြန်မာလေးရိုက်လို့ရမယ်နော်ဒီလိုဆောင်ကြည့်ရတဲ့အားလုံးကျေးဇူးတင်ပါတယ်ဒီလိုပြည့်တဲ့ channel ဆိုတော့ကျွန်တော် channel လေးကို subscribe လုပ်ထားပြီးဒီဗီဒီယိုလေး like လုပ်ပြီးသွားဖို့ပြောချင်တဲ့ဗီဒီယိုလေးကိုဆုံးသတ်လိုက်ရပါတယ်